င်ရှိသူတာသမီးတယောက်ချီးစလဲပုံမှာတော့အထူးပဲကျေးဇူးတင်တယ်ဆိုတော့ကျွန်တော်မိသားစုကိုစားတင်တော်ကိုစားမြန်မာနိုင်ငံကိုစားဖို့နော်ပြောချင်တာပါရောက်ဆိုင်ကိုဖျက်ဆီးကောင်းချပြပါစေတော့ဒီနေ့မှာကျွန်တော်လည်းခုနလာနီပါလို့ရှိနေဘောနော်ပြန်ခါလည်းနေနေဒီဖြစ်ဖြစ်နေအဲ့တော့နည်းနည်းလေးအိမ်လွမ်းလာတာပေါ့အဲ့တော့လွမ်းကြောက်နေပဲဟိုရင်ကောင်းလာလို့ဘုရားဒီနေ့တော့အဲ့တော့နေအလုံးကအလုံးလုံးကြတယ်ပြန်ပန်းကြတယ်မိုးကြတယ်ဆိုတော့ကျွန်တော်အိမ်လွမ်းလာတော့ဘယ်လိုလဲအခြေခံယူပြီးမှကျွန်တော်ဘုရားခင်ကိုကျွန်တော်ဝိညာဉ်ကလွမ်းတက်တယ်ဆိုတော့နေငယ်ဟောချင်တာပါတယ်တလိကနေဆိုတော့ကျွန်တော်ဟိုမနေ့ညလောရှေးကြီးတော့ဟောမှပါဦးနော်တော့ချာနောက်ကဖေးမခံမှာဇော်လို့လေဆိုတော့တော်တော်လေးပဲဟောမှပါတယ်အဲ့တော့ဘုရားသခင်ကိုလူတွေကနော်တခါတခါဘလောက်ပဲလူမိုက်ပဲဖြစ်ဘလောက်ပဲလူဆွဲဖြစ်ဒုက္ခရောက်တဲ့ချိန်တော့ဘုရားသားကြပါတယ်ဟာလေလုယာဘာလို့ဆိုရင်တော့ဘုရားကဖန်ဆင်းထားတဲ့ခါလေကျွန်တော်ဒီကွန်ပျူတာတွေပါတယ်ဖန်ဆင်းတဲ့ခါလေတခုခု software မှာထည့်ထားတယ်เนาะထည့်ထားမှဒီသူတို့ကဥမာကွာ virus မူရအောင်ဆိုရင် virus မူရအောင် simple ထည့်ထားတာပေါ့เนาะအဲ့တော့အထူးသဖြင့် iPhone နဲ့ Apple လို့ဆိုတော့လုံးဝ virus မူရအောင်သူတို့ကထည့်ထားတာတခြားတော့ computer ဆိုရင်ဒီတလန်နဲ့ဟိုချုံရတယ်တက်တက်လာလေ Apple ကြောင့်တခါမှမတက်ဘူးလေတော့မြို့လေဘာလို့ဆိုရင်သူက virus ပေါ်ကပ်ဝင်ထားတာဂျန်နဲ့ဟာဝင်လို့မရဘူးသူ data ချင်မှလဲအဲ့လိုပဲဘုရားသခင်လည်းလူကိုဖန်ဆင်းတဲ့ခါမှလဲသူရဲ့အတ္တထင်မှာဝိညာဉ်တမကနော်စိတ်တမကအဲ့ဒီစိတ်နဲ့ဝိညာဉ်ထင်မှာဘုရားသခင်ဖန်ဆင်းတဲ့ဘုရားသခင်ကိုလွမ်းတတ်အောင်တတိယတတ်အောင်ဖန်ဆင်းထားတဲ့အရာတစ်ခုရှိပါတယ်ဟာလေလုယာအဲ့ဒါကြောင့်ဒီကနေ့အဲ့ဒီစိတ်နဲ့အဲ့ဒီဝိညာဉ်နဲ့ဘုရားသခင်ကိုကျွန်တော်တို့လွမ်းကြပါရဲ့လားဆိုတော့ဒီကနေ့နော်ဘုရားသခင်ကိုလွမ်းခြင်းတန်တာခြင်းကိုပြောချင်တာဖြစ်ပါတယ်ဂျမ်ပိုက်ဖတ်ကြရအောင်နော်တမင်ဒီဒီယေစီတော်ချောင်းကိုတောင်းပါတကယ်တော့အချနာဝိညာဉ်ဒီကိုလို့ဆိုတောင်းတပါဒီဖျာငါဝိညာဉ်ဒီဝိညာဉ်ဒီကိုလို့ဆိုတောင်းတပါဒီဖျာလေးစင်ကူမြောက်တော်ဆန္ဒအပိုင်မြေတိဖြစ်ပါတယ်ဂျာထော့အနေနဲ့ကျွန်တော်နောက်တစ်ပိုက်ဖတ်ချင်ပါတယ်63ကူမြောက်တော်ဆန္ဒအပိုင်မြေတိဖြစ်ပါတယ်63ကူမြောက်တော်ဆန္ဒအပိုင်မြေတိဖြစ်ပါတယ်63ခုမြောက်သောဆာလံအပိုက်မြေတည်။ဩဘုရားသခင်ကိုရောဒီအကျွန်ုပ်ဤဘုရားသခင်ဖြစ်တော်မူ၏။ကိုရောကိုစူးစမ်း၍ရှာပါ၏။ယေမရှိတွင်းချောက်သောလွင်ပြင်၌အကျွန်ုပ်ဝိညာဉ်သည်ကိုရောကိုငတ်ပါ၏။အကျွန်ုပ်ဤကိုခန္ဓာသည်လည်းကိုရောကိုလွမ်းဆွတ်ပါ၏။ဩဘုရားသခင်ကိုရောဒီအကျွန်ုပ်ဤဘုရားသခင်ဖြစ်တော်မူ၏။ကိုရောကိုစူးစမ်း၍ရှာပါ၏။ယေမရှိဝင်းချောက်ပေါ်လွင်ပြင်၌အကျွန်ုပ်ဤဝိညာဉ်သည်ကိုရောကိုငတ်ပါ၏အကျွန်ုပ်ဒီချပ်ပိုက်ကိုရေးတော်သူကဘာတူလဲဆိုရင်ကျွန်တော်ဆာလံဆရာကြီးဒါဝိမင်းကြီးဖြစ်ပါတယ်ဒါဝိမင်းကြီးဒီလက်စံကုမြောက်တော်ဆာလံအပိုင်ရဲ့တင်းနှင်းနောက်ဆုံးချီပေါ်ရေးတဲ့အခါဘယ်နေရာရောက်နေတယ်လဲဆိုရင်စစ်မြေပြင်မှာရောက်နေတာဖြစ်ပါတယ်တို့ခိတ်မှာဆိုရင်စစ်မြေပြင်တစ်ခါတစ်ခါရောက်ရင်တို့ရဲ့မြုပ်တော်နဲ့ဘရင်ကိုမတတ်မချင်းနော်ကြားတယ်သူကလည်းတည့်ရနေသွားတာမဟုတ်ဘူးဒီရန်သွေးဘင်းကိုမတက်မချင်းသူကတိုက်ပြီးတော့မသိမ့်ပိုင်နိုင်ဘူးလေအဲ့တော့ဘင်းကိုတက်နိုင်ဖို့တိုက်ပြီးတော့သိမ့်ပိုင်နိုင်ဖို့ကတည့်ရနေနဲ့မရဘူးအ ਨੇ ဆုံး6လလောက်ကြာသွားတာအဲ့တော့အမြဲတမ်းသူကစစ်တိုက်နေရတာစစ်တိုက်စစ်တိုက်စစ်တိုက်တဲ့ခါကျတော့လက်မလဲတော်လဲသွေးစွန်းတာပေါ့နော်သွေးတွေစွန်းတယ်ပြီးမှစပင်းနဲ့လက်ရှည်လာတာပေါ့နော်စပင်းနဲ့ရှည်လာတယ်ပြီးမှတိုက်ကန်နေရမှာဆိုတော့哦တတရရမနေရဘောဗျာဒီမှာယာယီနဲ့နေတယ်ဆိုတော့ဖြစ်တယ်လို့ပေါ့သူတို့ရအဓိကရွေချက်ကဒီစစ်မြပြင်အောင်ဖို့တခုတည်းပဲသူတို့မှာရွေချက်ရှိတာပါတယ်ဂျန်နဲ့မိသားစုအရေးတို့နော်စာရေးတို့တောက်ရေးတို့ဘာတခုမှမရှိဘူးသူတို့မှာတခုတည်းတော့သူစိတ်လာတာဒီစစ်ပွဲကိုအောင်မြင်ဖို့ပါပဲအဲ့တော့အဲ့ဒီစစ်ပွဲထဲနဲ့သူကစစ်တိုက်တဲ့ခါမှာနော်လက်မှာတွဲတဲ့စွန်းမှလူတွေအလောင်းနဲ့ကြွေးမြင်နေတဲ့ခါမှာနော်သူ့ဝိညာဉ်ကပျော်သလားဆိုမပျော်ဘူးမပြောတဲ့အတွက်သူကဘေဟောတွမ်းတတ်တတ်လေဆိုရင်တော့မိမှန်တော်မှာမိသားစုနဲ့လက်တွဲပြီးမှဖျားချောင်းသွားတဲ့ဟာကိုသူကသွားတတိယတယ်သွားတတိယပြီးမှသူကကြံပြဖွဲ့လိုက်တာဖြစ်ပါတယ်ဆာလန်ကျဆိုတာကြံပြဖြစ်ပါတယ်เนาะတကယ်အဖြစ်မှန်ကအဲ့ကံကံရှင်ပဲတိမှပါတယ်
အဲ့ဒါကြောင့်လူတိုင်းကအဓိပ္ပာယ်အမျိုးမျိုးနဲ့ကောက်ယူလို့ရပါတယ်။ဒါဆိုရင်ကဗျာစာအုပ်ဖြစ်ပါတယ်ဆာလန်ဆိုရလေ။အဲ့တော့ဆာလန်ဆရာကြီးဒါဝိကစစ်မြစ်ပြမနော်အမြဲတမ်းလူတွေအလောင်းမဲ့တွေ့နေရတာအမြဲတမ်းငိုတန်အိုတန်နော်အသွေးသရေပဲမြင်နေတဲ့ခါမှာသူ့ဝိညာဉ်ကပျော်သလားဆိုရင်တကယ်မပျော်ပါဘူး။ချုပ်မိသူပဲဒီကနေ့မိတ်ဆွေသင်နဲ့ကျွန်တော်ညီမနော်မိသားစုဘဝအရေးတစ်ခုအတွက်သူများလုံးနေနိုင်ထိုင်နိုင်ဖို့အတွက်သူများလုံးစားနိုင်တောက်နိုင်ဖို့အတွက်လောကမှာတည်ကလေကျွန်တော်တို့အသက်အချောင်းခနာလေပို့ထွန်းတဲ့အခါမှာခနာလေလူ့ဘဝရဲ့ရောက်လာတဲ့အခါမှာဒါသမီးအေးရဲ့မိသားစုရဲ့နော်အိမ်ချောင်ရဲ့စားဝတ်နေရဲ့ငွေရဲ့ကြေးဆိုတဲ့အရေးကိစ္စများဤနဲ့ဘဝတိုက်ပွဲဝင်ရတဲ့အခါမှာဖះကိုမလွန်ကြဘူးလားဒါမှကြီးမနေနိုင်ဘူးစိမေပြင်ကြတဲ့ဖះကိုလွမ်းတာအမှန်တော့အရာတာတော့မရှိဘူးဗျာဒုံတာနေတာကိတတာမချဘူးဗျာအမြဲတမ်းသူတို့ခရာမုတ်တန်ဓာတုတ်တန်မချတာပါလေခံစားချက်ချင်းတော့မတူပေမဲ့လူသားဒီဘက်မှာတိုက်နေတာပါလေသူတို့ခိတ်မှာပြင်နေရစစ်တက်ရတာကိုအခုခိတ်လို့မဟုတ်ပါဘူးကျွန်တော်အခုခိတ်ကြတော့မိုးကြီးတယ်ဘုံမှုတယ်ဘော်လောင်းတွေကအာရာချူရခုပဲသူကအဲရှိတာပညာမတတ်လို့နော်အရတတ်တွေကတော့ဟောမလဲစစ်တပ်တတိလေးတွေကိုတိုက်ခိုက်တာတတ်တတ်တွေကိုတို့ကအနောက်မှာပဲနေကြတာဒီမှာစစ်ပွဲအွန်လိုင်းတို့ရာထူတိုးလေရောနော်အမှန်တော့အဲ့လိုမဟုတ်ဘူးတို့ခိတ်မှာမိန်ရောတက်ရင်ဒီတိုက်ပြေတို့နိုင်ပြီဒါပဲအဲ့ဒါကြောင့်မိန်ကအိမ်မှာနေလို့မရဘူးမိန်ကိုယ်ကအဆက်ထွက်မှတိုက်ရတာပါတယ်အဲ့ဒီမိန်ကိုယ်ကအဆက်ထွက်တိုက်တဲ့ခါမှာသူ့ရဲ့စစ်ပေါ်တွေကနော်အပေါင်းပါတဲ့မိန်ကိုကာကွယ်ပေးရတာပါတယ်တော့တို့ကြဘင်းရောဖလန်တိလေမလားဒါတိလေမလားဆမများတိလေမလားဆမအေခမောက်ကကိုကြပါလေအဓိကဘင်းပဲတိုက်တာဖြစ်ပါလေချောင်းနစ်တူပဲဒီကနေ့ကျွန်တော်တို့လည်းနေစင်နဲ့အမြဘဝတိုက်ပွဲမှာမိသားစုအေးဒါသမီးအေးအမျိုးမျိုးတော့အေးကိုကျွန်တော်တိုက်ပွဲဝင်တဲ့အခါသင်ရဲ့အသွေးစိတ်ဝိညာဉ်ထဲမှာဖျားထားပစ်ထားတဲ့ software တစ်ခုကဖျားကိုလွမ်းတဲ့ software ဖြစ်ပါလေဟာလေလုယာအာမင်အဒမ်ကလေဖျားတကီဟာနာမကလောက်ကြာရှုံးသွားလို့အပြည့်ထဲမှာလေမြန်မြောက်ဆက်လို့မောက်ထုတ်လိုက်တာနော်သွားတော့ပြီးတော့အေဒီဥိမမနေတော့ငါထားတဲ့နေရာမင်းတို့မနေချင်ဘူးကောင်းမနေဘူးသွားတော့ဆိုမှနင်းထုတ်လိုက်တဲ့ခါလေဟိုမှာအတိရအဆုံလေစားစရာအဆုံအေးစစ်နေနေရတာဘာမှပူပန်မရှိဘူးဖျားနဲ့အတူတူပဲသူတို့ကမုံနေဆိုရလဲမရှိဘူး၊နာကျင်နေဆိုရလဲမရှိဘူး၊နော်ပူပန်နေဆိုရလဲမရှိဘူး၊ပြင်ပန်းနေဆိုရလဲမရှိဘူး။ဘာမှမရှိတဲ့အကောင်းဆုံးမှတို့နေရတဲ့နဲ့အပြစ်တစ်ခုကြောင့်အဒီဥယင်ကနဲ့နှင်ထုတ်ချင်းခံရတဲ့ခါမှာတို့ခိတ်မှာစဉ်းစားကြည့်လေကြောက်ခိတ်လေနော်ကြောက်အချွန်တစ်ခုနဲ့သူမိမအတွက်ရောကိုယ်အတွက်ပါအစာရှာရတာ။ကျဲစားမှာခိုင်းတော့မှလည်းငယ်စကုမှကြည့်တော့ဘာပြောထားတယ်လဲ။နပူအနဲ့ချွတ်ပေါပေါကြပြီပါခြေမချိမပဲမင်းရအစာကိုရှာစားစေစမချိန်စားတင်တာအဲ့တော့တနေကုန်တူရတာသွားရှာတာသူ့ပြောက်ချက်တာမကသူ့မိမတွေ့ပါရှာတာဘုမဖျားထားတဲ့အေဒီချင်းမနေတဲ့ချိန်မှာတော့အိုးဘာပူပင်မရှိလုံးလေးတည်းမရှိသူနေရတာဒါပေမဲ့ဖျားစကားနားမချောင်ပဲနေရာလွေးသွားတဲ့အခါမှာအေဒီရဲ့အပြင်ဘက်မှာရောက်သွားတဲ့အခါမှာကြတော့အာပင်ပန်းနေအာမော်ရဲဒီနေ့အာဒမ်မျိုးဆက်ကျွန်တော်ကျမတို့အားလုံးအာပင်ပန်းကြတယ်ဘာလို့လဲဆိုရင်ဖျားထားတဲ့နေရာမှာမရှိတော့လို့အဲ့တော့အာဒမ်ရဲ့ဘဝတရှောင်းလုံးမှာလေအခက်ခဲဆုံးကပင်ပန်းတာမဟုတ်ပါဘူးအခက်ခဲဆုံးကဂျန်တဲ့ဘဝကြောင့်မဟုတ်ပါဘူးသူ့ဘဝမှာအခရာအခံရအခက်ဆုံးကဘာလဲဆိုရင်ဖျားနဲ့ဇလန်အတူစားခဲ့တဲ့အေဒင်ကိုပြန်ခွင့်မတားတာဖြစ်ပါကဘာမှအလွန်ပေဆုံးအလွန်တမအဖြစ်ဆုံးပုဂ္ဂိုလ်ရွေးပါဆိုရင်အာဒမ်နဲ့ဖြစ်ပါညရိုင်းညရိုင်းကဗျာနဲ့ပြောမရှင်တော့သူ့မှာအိပ်ပျော်သွားတဲ့ခါမှာသူကအေဒင်ရဲ့ပန်ရှင်လေဖျားကဥယင်ကိုပေးထားတာလေသူမိမတော့သူထိုင်ဆိုထိုင်ထဆိုထပေါ်သူရဲ့နာယုတ်ဖြစ်တာဟောဟုတ်မလားတရားဦးထက်ကောင်းကင်ကိုကြည့်ဒီမှာနောင်တအကြီးက
ချင်ရတယ်သူအဲ့ဒီကိုပြန်ချင်တယ်ဒါမဲ့ဘုရားတခင်ကရုပ်သိမ်းလိုက်ပြီလေမရှိတော့ဘူးလေဒါနဲ့တအဆန္ဒသူဘွားလေကဗျာတအဆန္ဒတော့ဘီမတခါကလုံးလုံးနဲ့ခိုးခိုးသွားချစ်ချင်တော့မှမတွေ့ရတော့တာအဲ့တော့တည်တဲ့အထစ်အာရမကြာရှုံတဲ့ဝိညာဉ်ထက်ကြာရှုံတဲ့အရှုံးသမားအပြစ်သားတဲ့သူ့ဘဝမှာအနာကျင်ဆုံးအခံရခက်ဆုံးကအလွတ်တည်ခြင်းပါတယ်လောင်းရင်လည်းတော့တည်တာပါတယ်အရှိမရှိသလားအနောက်မှာရှိသလားဘုရားသခင်ဘလို့ယူလိုက်လဲဆိုတော့အယားတိချင်လားဘောပါလဲမဝင်ခွင့်ပြရင်တော့မှနင်းနေโอ้กามาตัยตมะตัยอลนลอกะเนี่ยเอดิงก็ยังชูซ้าขึ้นน่ะตัวดาแม้ตุบวัดชะลงมาตะคามาเปียมาตวยเอาล่ะเอดิงก็เลยอะล่ะเจ้าตัวอลรอนน่ะจับมาไปเตยน่ะตาดีเนี่ยเตยเนี่ยจนเจ้ามาตะตาพยาธิคิงก็รอดมาตะล่ะအလုပ်ရပြန်ပန်းတဲ့အချိန်မှာပြဿနာတွေနဲ့ကြုံပြရတဲ့အချိန်မှာအရှုံးမနဲ့ရင်ဆိုင်ရတဲ့အချိန်မှာအခက်ခဲတဲ့နေ့တင်ရင်ဆိုင်ရတဲ့အခါမှာလောကကတင်းထက်ပေါ်ကြီးတဲ့အခါမှာတင်းကိုအထင်သေးကြတဲ့အခါတင်းကိုမခေါ်ချင်ကြတဲ့အခါတင်းပြောက်တဲ့အဖြစ်ကြံတဲ့အခါတင်းရဲ့မသိစိတ်ဟောမနောအသွင်းဝိညာဉ်ထဲကနဲ့သင်ဘုရားသခင်ကိုလွတ်မှတ်သလားဆရာဆရာကြီးကတနေ့ကုန်လွတ်နေတယ်တမိတရားဟာရေစီးတဲ့ချောင်းကိုတန်းတတကယ်တော့တဲ့တောင်းတတလို့တဲ့ငါဝိညာဉ်ဟာထာဝရဘုရားကိုအမြဲတောင်းတတာအမြဲငတ်လိမ့်တာအလွတ်တရားအားဖះကိုလွမ်းလာဒီစစ်တရားတော့ငါမလို့ချင်တော့ဘူးလေအမှန်တော့ငါဘွားတာအစ်မမဟုတ်ဘူးလေတိုက်ပြောကားကိုချင်လို့တိုက်နေတာပါပဲငါနှလုံးသားကဖះကိုလွမ်းနေတာလူကတာဓာကိမစစ်ပွဲဝင်နေတာဒါပေမဲ့ငါဝိညာဉ်ကြတော့ဖះကိုတမိနေရရေစားတလို့တဲ့တမိနေရရေကိုငတ်တလို့တဲ့ငါဝိညာဉ်ကယေရှုကိုဖះသခင်ကိုအမြဲလွမ်းနေစစ်မြပြန်နဲ့လွမ်းနေတာသိမောဒီကနဲ့လောကရဲ့မြင့်ပြင်သေးကနဲ့ဘုရားကိုလွမ်းပါရင်လားတမိဒီတွေကလေတနေ့ကိုအစာစားတဲ့ခါလေတနေ့ကိုစားစားရဲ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 ညမချေရောက်ရင်ကျွန်တော်ရှင်းအောင်ပါအမေးလိုက်တဲ့ဒီပကြပဲเนาะချောင်းသားမှာရေစားအံတမိနေဒီရဲလာတဲ့နေရာမှာစောင့်ကြရမလားတနေ့ကိုစားစားတော့သူကဆင့်လာတာဆင့်လာမှเนาะအဲ့မှာရေတောက်တဲ့ချိန်မှာပြတ်တက်ကြရမလားအဲ့တော့တဲ့ပဲကုန်နေပူချက်ချင်းမှာအစာစားစားစားတော့ရင်ငတ်လာတော့ညမှာဆင်းလာတာကျွန်တော်လည်းချစ်တော်မှာတဲ့ကာနော်ငြေတဲ့တယ်ငြေလေးပဲရှိတာကျွန်တော်ပြမဆိုဆင်းနေကြရတဲ့တနက်ကင်လေးတူပြီးတနက်ကိုလည်းအဲ့တော့ကျွန်တော်တက်ကြည့်တဲ့လူကခိုသွားတာမင်းနဲ့ငါနဲ့ဒီကနေ့ဟိုမှာကြီးအာစငန်ရတောက်တာရှိတယ်အဲ့နေရာမှာသွားရအောင်လေတဲ့အကျွန်တော်ငြေတဲ့တယ်ကြောက်တယ်ဆိုတော့မကြောက်နဲ့နော်လာလိုက်တာတယ်ဘာမှကြောက်စရာမလိုဘူးမှာသွားတနက်ပြတာတင်ပေးတာကျွန်တော်လည်းတခါတော့ပြပြပြသူတင်လို့လေတို့ဘာတနက်ငလက်တုံးလေးရှိကျွန်တော်ဘာလို့မရှိဘူးပေါ့နော်ကျွန်တော်အဖေလည်းမရှိဘူးဆိုတော့တနက်မရှိဘူးပေါ့အဲ့တော့ तू ပြစ်ပုံပြင်းနေတင်ပြတာ तू တော့ကြီးလေးပါလေပြည့်ပြည့်ပြီနော်ကြီးနေပြီအဲ့တော့မင်းငါဒီဖက်ထိုင်းနဲ့ငါဒီဖက်ထိုင်းမယ်စမအလေးမဆိုင်ရရကြနေတာပေါ့နော်ဒီခွန်ကနဲ့အဲ့မှာတရိတ်ဆန်နဲ့ရေလာတော့မှမင်းဖျားနဲ့လာရင်မင်းပြစ်ငါဖျားလာရင်ငါပြစ်မယ်စမတတိယချာတနက်ကို तू ပြစ်ပုံပြင်းနေနော်တင်ပေးထားတာကျွန်တော်လည်းဟောပါအောက်ချင်တာဒီမှာယောက်ကြဆိုလဲအဲတနက်မပြစ်ဖို့ဆိုရင်တော့တိတ်ခါကြတာပဲကျွန်တော်ပြောမှာမလားအဲ့တော့တခါတော့ပြပြချင်တာပေါ့နော်အဲ့တော့တနက်နဲ့တိတ်ပြောင်းမှထိုင်မှအဲ့လိုထိုင်မှစိတ်ကွိနေတာပေါ့ဟောကျွန်တော်ထင်တာတော့ခက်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 အဲဒါလည်းလာပြီးမှကျွန်တော်လာရောက်လာတဲ့ကျွန်တော်ကလုံးဝဖိနေချင်တာဘယ်ဟုတ်မလဲသူကအမေးစရာလေးသူကတော်တော်ကြွနေလဲပြီးတယ်လေကျွန်တော်ကမသိဘူးလေကျွန်တော်ထင်တဲ့အထင်နဲ့အလားကွာချသွားတာနော်ဘလို့လာတလေဆိုရင်တော့ပဲသူ့ဖက်နဲ့မလာဘဲနဲ့ကြီးကကျွန်တော်ဖက်နဲ့လာတာကျွန်တော်ဖက်လာတဲ့ခါကျတော့သူ့ပိတနာရှည်တယ်လေအရှည်ဆိုတော့လောလောဆယ်ရှည်တော့သူကအဲ့တော့ကျွန်တော်ဒီလိုထိုင်မှတိပြောင်းမှမြင်နေတော့မလာသေးဘူးလို့ထင်တယ်လေသူကဟုတ်ပဲထိုင်သူ့ဖက်နဲ့မလာသူကတော့ဟုတ်ပဲအမေဆရာတော့ဆိုတော့ပြီးတယ်လေခြေရာအတိတယ်ရှိတယ်မလား
အဲ့ဒီဖက်ဝတ်ထိုင်တာသူကတော့အပိုင်တွက်ထလာငါပြက်လာမယ်ငါပြစ်မယ်အဲ့လိုသူကအပိုင်တွက်ဘယ်လိုလဲဂျီအဲ့နဲ့မှပြဖိနေမလားကျွန်တော်ခွင့်တလာတော့နော်လာတဲ့ခါကျကျွန်တော်အတွေ့အကြုံမရှိတော့စောင့်နေတာစောင့်နေတော့တခါနဲ့ကျွန်တော်ထင်တော့အသာလက်ချက်တန်တားလေးလာတယ်ထင်တာဘယ်လိုလဲရေစားတဲ့ပုံစံလာတာလေသူကတောင်ပေါ်နဲ့ပြေးလာတာသူကလေစမတ်နော်အကြည့်ချင်းနဲ့လိမ့်လာတာလေကြောက်လုံးကြီးလိမ့်တယ်လို့ပြင်လာတော့ကျွန်တော်ကငေလိုက်ငေတည့်တယ်ကြောက်လဲကြောက်တော့မောင်းလဲမောင်းတယ်ဆိုတော့လေကျွန်တော်လဲဝဲစတော့အော်လိုက်တာကလမ်းတော့လေအော်လိုက်တော့ဂျီကလေတခါနဲ့လမ်းမပြေးရမှမတိထမတိတပြောင်းမှတခါနဲ့ခြေတော့အစုံဆိုင်မှကျွန်တော်နဲ့လိမ့်မပဲကွာတယ်ပြောင်းလဲပြောင်းလဲအဲ့တော့တနာထုံးလို့လည်းမရနော်အဲ့တနာအရှင်ကြီးလေသူ့ဘိုက်ထဲမှာရောက်နေတနာလေအဲ့တော့ဂျီနဲ့ကျွန်တော်နဲ့နာချီမရောက်မြင်တာတယောက်ချီရဲ့ခွဲဆိုတော့တချီလို့ပေါ့နည်းနည်းမှပဲကွာတော့သူလဲခင်ဗျားကျွန်တော်လည်းကြောက်လို့လည်းဂျီမရဟောတငယ်ချင်းကပစ်ချင်ပေမဲ့တော့ချီမဆလုံးပြေးတော့ဘူးလေအဲ့တော့နောက်ဆုံးကသူလည်းတတိယဝင်ကိုလည်းတတိယဝင်ကျောင်းမှာတခါနဲ့သူလည်းတခါအုံးမဟုံးစမထွေးတော့လားတရားနဲ့မိတ်ဆွေကဂဲလုံးချင်းနဲ့မကွာဟိတ်ကဆမဂင်းနေသူမလာပြဲမယ်အဲအခုလဲဆိုတော့ဘယ်လာတော့မလဲမိမလိုက်ဘူးလေတဲ့ဘာလဲဟိပိုတီရာအတားဝင်ခင်ဗျတုံပလိုက်ပြီလေရောက်ခါနေမှာမြောက်အော်လိုက်တော့လဲဆမပြန်လာကြတယ်တခါမှမမင်းနိုင်ဘူးအဲ့ဒါအကြောင်းလေဒရိစာဦးကြီးတွားရင်တော့ကျွန်တော်တောက်ချက်ရှိတယ်နော်ဂျီဂျီကိုတွေ့တောက်ချက်ရှိတာတကယ်ချင်းကဘာလို့လို့ရှိတလေတဲ့ဂျီကရန်ချိုးလို့လာလဲကျွန်တော်မဟုတ်ပါဘူးလေဘယ်လဲအဲ့လိုဘောနော်ဆိုတော့ကြတော့အရန်ရင်စားလာလေအော်ပြပြလည်းမစင်လာဘူးရန်သူရှိမှလည်းမပြေဘူးသူကလည်းတခါနဲ့ဂလင်းလေးလိမ့်လာတာလိမ့်လာတော့ကျွန်တော်ကလက်မြမအော်တာလေဆိုတော့ကျွန်တော်တနေ့ကအစာစားထားတဲ့ကမ္မတော့ရေအရန်စားတာရေအရန်စားတဲ့ခါကျတော့တေမှမတိဘူးသူကခါနဲ့လိမ့်လာတာနောက်တနေ့အပြည့်အဆိုင်ဆရာဘလို့လေဆိုတော့တမီဒီတွေကတော့တော့ခွေတွေကအောက်လိုက်နဲ့လိုက်တဲ့ခါတဲ့သူကအမြင့်ရံဘေကိုပြစ်လဲဆိုရင်ချောင်းဝယ်ပြေးတယ်တဲ့မိကိုပဲပြေးတယ်တဲ့ဘာလို့လဲဆိုရင်တော့ဒီတော့ခွေရတကောင်တကောင်မဟုတ်လေအများကြီးဆိုတော့ဘလောက်ပဲတမီတွေရမြန်မြန်သူကပြင်းတဲ့နေရာတိုင်းမှာခြေရမမိတော့ညာလဲအနက်နဲ့ခံမလိုက်တာသူကတိတ်တိရတဲ့မှာအကလုံးအနက်နဲ့ကက်လာခဲတော့တမီမမိုးမချင်လိုက်တာဒီကောင်တွေကလေအဲ့တော့တမီကဘာလုပ်လဲဆိုရင်ချောင်းကိုပြေးတာချောင်းကိုကူမိမှာတစ်ဖက်ရောက်သွားရင်အနက်ပြောက်သွားတာကွာလေရေချိုးလိုက်ပြီလေသူအဲ့တော့တမီတွေကအမေရာတော့ခွဲလိုက်ပြီဆိုရင်သူကအမေရာချောင်းကိုပဲပြင်းလေးရှိတာပါလေဘာလို့လဲဆိုရင်သူရန်သူလိုက်တဲ့ဟာကိုလွတ်နိုင်ဖို့ပါတယ်ချုံနေသူပဲဒီကနေ့စာရန်ဒီတိပယ်အခန်းကြီး9အငယ်ရှိမှလဲစာရန်ဒီဟောက်တော့ချင်တဲ့ကဲတော့ဘယ်သူကိုဝါမျိုးရမယ်ဆိုမှဒီကနေ့ကျွန်တော်တို့နောက်ကနေလိုက်လံတဲ့စာရန်ဖြစ်ပါလေထို့ကြောင့်ဒီကနေ့ကျွန်တော်တို့ကိုဝါမျိုးမဲ့စာရန်ကလိုက်တဲ့ခါမှာကျွန်တော်တို့ဒီမိုးတာဖြစ်ပါတယ်တမီနီယတီတားကောင်တယ်เนาะသူ့ရဲ့ရန်သွားလိုက်တဲ့ခါမှာချောင်းကိုတန်းတပြီးမှချောင်းရှိရရက်ကိုပဲပြေးတကယ်တော့ယနေ့သင်နဲ့ကျွန်တော်ကျမတို့လောကကတင်းတော့ကိုလိုက်တဲ့အခါမှာစုံစမ်းခြင်းကတင်းတော့ကိုလိုက်တဲ့အခါမှာရှာရံကတင်းတော့ကိုလိုက်တဲ့အခါမှာသင်ပြေးရမယ့်အရာကဖခင်သခင်ရဲ့ရှင်ခွင်တော်ပဲဖြစ်ပါတယ်ဟာလေလုယာအဲ့ဒီအပြင်ကျွန်တော်မှာခလုံးစရာမရှိမိတ်ဆွေဒါကြောင့်ဘုရားသခင်ကိုလွမ်းတယ်လို့ပြောတာပါတယ်တမီဒီယံကယေရှုရဲ့ချောင်းကိုတောင်းတတကယ်တော့ငါဝိညာဉ်ကြီးဘုရားကိုလွမ်းတယ်ဆိုတာတချဲလွတ်တော်မိချက်စစ်တိုက်တဲ့ခါမှာမိုးနဲ့ပန်းနဲ့နော်လက်ပန်းကျတဲ့ဒုက္ခရောက်တဲ့အခက်ခဲအသက်အန္တရာယ်လည်းရှိတဲ့အဲ့ဒီချိန်မှာသူအလွန်ဆုံးကမိမလည်းမဟုတ်ဘူးကလေးလည်းမဟုတ်ဘူးနန်းတော်လည်းမဟုတ်ဘူးနော်သူ့ရဲ့ယာထုလည်းမဟုတ်ဘူးသူအလွန်ဆုံးကဘုရားသခင်ရဲ့ရင်ခွင်တော်ဖြစ်ပါတာမိတ်ဆွေကျောင်းနေတူမဲ့ဒီကနေ့သင်နဲ့ကျွန်တော်ကျမရဲ့အတ္တမှာသင်ဘလောက်ပဲလူချမ်းပဲပြလူမိုက်ပဲပြပြเนาะရဲပဲတောက်တောက်ဗာပဲလောက်နောက်ဆုံးကျွန်တော်ရဲ့နှလုံးသားအဆုံးမှာเนาะနောက်ဆုံးရာယာမြဟာကဘုရားသခင်ရဲ့ယုံကြည်မှုပဲပါတယ်တနေ့တော့ကျွန်တော်စစ်တွေအားနဲ့ခီးလာတယ်နောက်စစ်တွေအားနဲ့တရားတော်မှာအပြန်မှာနောင်တို့ကြည့်နောင်တို့လဲဆက်တဲ့ကြောက်ဖြူမြောက်ခင်မှာအားရင်ဟန်းကြည့်တယ်เนาะကျွန်တော်တို့ကတမောရဆိုတော့ရင်လိုက်ကိုတင့်မီဖို့လေတခါမှအဲ့တော့တင်မွားသွားလို့မရဘူးကြောက်စုချမှတ်နေရတယ်သွားရင်ပေါက်မှအဲ့တော့ဟိုအားလုံးကလည်းပေါ်ပေါ်ရဲ့လူတိုင်းကတိုင်ကိုကိုင်မှကိုဖျားကိုတားကြတာနော်တိုင်မကိုင်ကြသွားမှအဲ့လိုအဲ့လိုပြရလဲတင်မွားလိုင်းကခါတာခါတော့တခါတခါဟိုတိန်နေနေရဆိုရင်ကျွန်တော်ကြည့်လိုက်တော့မြေတော်မြရတယ်အဲ့လိုခါတော့လေအဲ့လိုနှိမ့်သွားတာအဲ့လိုရင်လိုက်ကြ
ကျွန်တော်ကတောင်မတဆိုတော့မကြောက်ဘူးလေတေမာကိုလည်းမကြောက်လားဆိုတော့ရေမမမြင်ပူတာပိုတော့ပြိုသေးတယ်ကျွန်တော်ကလည်းနော်ကြည်နေတာအရင်အဟုတ်လားဟေးအကောင်ထိုင်းဆိုမှဟိုကတင်ဖို့တာတရားလဲထိုင်းဆိုကျွန်တော်ထိုင်ရတယ်အဲ့တော့ကျွန်တော်ကသွားမိတယ်အလိုကြီးတက်တော့ဟေးအန်တီဆိုဟေးဟေးပြရပြရမဘလို့ကောင်းလားကျွန်တော်ကြောက်လိုက်တာလည်းနော်အဲ့တော့မဘလို့ဘာဘလို့ပြရပြရလို့ပြောရဘယ်ပြောင်းစတော့လဲဆိုကုမေကေမေပြောင်းတော့မှာဘောဟာတယ်ငါဟောနော်ကုမေကေမေပြောင်းတော့တောင်းလာတယ်သူကအဲ့တော့အန်တီကဘာကိုကလဲဟာဒီတားလေကွာဘာလဲရှောင်းမင်းလာသူကေမေကုမေပြောင်းတောင်းနေတာလေသူကအဲ့တော့ကျွန်တော်ပြောတယ်ကေမေကုမေပြားကဘသူမှမရှိဘူးကောင်းကင်နဲ့မြင်ချင်းနဲ့ဒီရေနှိုင်းတွေကိုဖန်ဆင်းတဲ့ငါတို့ယေရှုဘုရားသခင်သားလေကေနိုင်တာလို့ပြောတော့သူကအမလေးနာစကေယေရှုမှာဒီလေးစတောင်းလေတဲ့ငါဟောနော်ဘာလို့ငါပြောနေတာလဲတဲ့ဆလုံးချနာလူတိုင်းကဒုက္ခရောက်ရောက်ပြီဆိုရင်တော့ဖျားသားကြတာလေဘုရားဘာသာဖျားတာဗေဖျားတာလည်းမသိဘူးမွတ်စလင်မွတ်စလင်လောက်တော့နော်အမျိုးမျိုးဟောက်ကနေရေလေအဲ့ဒီအဲ့လောက်မြေပြင်းမို့လေအဲ့လိုပြင်းရေကနည်းနည်းနဲ့ဝင်တာလေအဲ့လောက်ချက်ချင်းနေဆိုတာကျွန်တော်ကမကြောက်ဘူးလေတိမမသိတာတင်နေဆိုတာကိုလေနည်းနည်းငေတဲ့လေအဲ့တော့ဆလုံးချနာအားလုံးကဖျားသားတယ်နော်လူတိုင်းကဒုက္ခရောက်ရင်လေခလုတ်ထင်အမိသားရဲတဲ့ဗမာစကားမှာလူပြယောက်ကခလုတ်တိုက်ပြီဆိုရင်တော့အမလေးလုံးမပြောကြဘူးလားခလုတ်တိုက်ပြီအမလေးလုံးမပြောကြဘူးလားလေပြောကြတယ်ထုံးလိုက်သူပဲဒုက္ခရောက်ရင်ဖျားသားတယ်အဲ့တော့ကျွန်တော်ရဲ့အတော်ပြောလိုက်တယ်အတော်အမေနော်အဖွားသားတဲ့ဖျားကတခြားဖျားမဟုတ်မလားဆိုတော့မသိဘူးကေမေဖျားလို့ဆိုတော့ယေရှုကကေရဲဖျားတဲ့ခင်ဖြစ်ပါလားဆိုတော့အဲ့ဒီဖျားကေပါစေလို့သူကပြောသေးတယ်နော်အဲ့လိုဆလုံးချင်တာဒီကနေ့လူတိုင်းကဒုက္ခရောက်တဲ့ချိန်မှာဖျားသခင်ကိုတားကြလာပါတယ်ထုံနိတူပဲဒီကနေ့တင်နဲ့ကျွန်တော်ကျမဝိညာဉ်တွေလဲလုံငန်းထက်မှာအရင်ပြင်ပန်းတဲ့အခါမှာဘဝကဖြစ်ချင်တယ်လို့ဖြစ်မလာတဲ့အခါမှာလောက်တာကင်တာကအရင်ချင်းမပြည့်မြင်တဲ့အခါမှာလူတွေကတင့်ကိုတိတ်မှအယုတ်တဝင်မလုပ်တဲ့အခါမှာလူတွေကတင့်ကိုတိတ်ပြီးမှအပေါင်းအဖက်မလုပ်တဲ့အခါမှာတယောက်တည်းအထစ်ကြံတဲ့အခါမှာမိတ်ဆွေကျွန်တော်ပြောချင်တယ်အထစ်ကြံဆရာကပို့ဖို့ကိုဆရာမနေပါနဲ့အထစ်ကြံဆန္ဒကဖရားနဲ့မိတ္တာရပို့ဖို့ပါတယ်တခါတခါလေးကျွန်တော်ဘာမှမရှိတော့အခါမှလည်းနောက်ဆုံးမိမတော်မှမယုံတဲ့အခါပဲရှိတဲ့အခါလေးတရားထက်အခန်းထက်မှာဝင်မိမဘုရားကိုယေဇာစကားပြောချင်ပြောတယ်ဘုရားသခင်ကျွန်တော်ဘာမှမဟုတ်ဘူးကျွန်တော်ကြားရှုံးတဲ့သူဖြစ်တယ်ကျွန်တော်ဟာလူတွေနဲ့နှိုင်းရှင်တုံညာပဲဖြစ်တယ်လှုပ်ချင်တာတော့တမယလို့ဘုရားချောင်းကြီးကြီးရဲ့လှုပ်ချင်တာပေါ့ဒီမှာတော့အောင်စားရလို့ချင်တာပေါ့။ဒါပေမဲ့ကိုယ်တော့သွားခိုင်တာပြောတဲ့တေးလေးတွေမှာစိုက်ကဲမသွားနိုင်လန့်ချောတော့။ပြင်လဲပြင်ပန်းတာပေါ့။ကျွန်တော်ဖြစ်စေချင်တဲ့ရန်ကုန်မှာဇင်ခံချင်တာပေါ့။ကြံကြောင်ကြီးကြီးလဲပိုင်ချင်တာပေါ့။ဒါပေမဲ့ကိုတော့ခွာကဟုတ်ကိုတော့မတိတဲ့လုံးဝယေရှုဆိုတဲ့ဟာမတိတဲ့စီမှာသွားခိုင်တော့ကျွန်တော်ပေါ့။ဘယ်သူမှအရင်မလုပ်ကြဘူး။အရင်ပြင်ပန်းနေစမနော်မိမလည်းအေးကလေးတဲ့အေးတဲ့ချိန်မှာလေကနေအောက်မှာဝင်မှနော်ကနေပုံမှန်တော့တက်တော့အောက်မှာဝင်မှတရားချက်ထောက်မှဘရားကိုလေလွန်တဲ့ခါဘရားသခင်ကတော့ပါပြီငါသားငါလည်းမြို့လွန်ပါတယ်ဟာလေလုယာအဲ့ဒါတော့နတ်ဆိုင်စစ်ချင်တယ်လောကမှာအကြိုက်မနေရပါဘူးတင်းရရင်ချစ်ချင်လို့ရချင်တယ်ဘုရားနဲ့အတူရှောက်တဲ့ဤဝိဉ္ဇီကဘာသာရေးဆိုရဲဂိုင်းကနာဆိုရဲအမိနာမပုဂ္ဂိုလ်လုံးနဲ့အပုပ်အယံလုံးနဲ့မသွားစေချင်တာဘယင်ကျတဲ့ဒါဝိဒ်တော်မှတိုက်ပြီးဥချိုးတဲ့အသက်ဥစ္စာပဲစနစ်ဘယင်တော်မှသူ့ရဲ့ဘဝမှာဘုရားကိုအယံလုံးနဲ့ဘုရားကိုအယံတတ်တာဘလို့တိတန်တဲ့လေစီနော်ယေမရှိကံရလို့ပြန်မှာခီးသွာအဲ့တွေကယေကိုလော့စာတလို့ငါဝိညာဉ်ကဖျားကိုစာတာကငါအသားတွေကတတိပေါ်မှာအိတ်နေရင်းနဲ့ကနာမငယ်အသားတွေတုံနေတဲ့ဒါဝိရအသားတွေဆက်ဆက်တုံတော့ကိုဖျားတခင်ကိုလွမ်းလာတယ်နိစစေနဲ့ကျွန်တော်ကျမရဲ့ဖျားနဲ့ဆက်ဆံရဲ့ level ကဘလောက်အထည်နဲ့ဆိုင်တလေဘလောက်တိပင်ဘုရားကိုလွမ်းမှာကံနေရမှာသွားတဲ့ခိတေကိုလေ
เอ็งตะลบตั้วไปจิตุโลมาโมบุกันเนี่ยสระติมิตามุล่ะติกะอุงเนตั้วได้เนี่ยตะปูปีเนอปูเชนดีมาอปูเชน23 variations มาตรุสมา80ลောက်ရှိတာเนาะဒီအရှိလေပိုင်းအပူချိန်ကလေ250ကျော်တယ် Fahrenheit လေငါတို့ city grade ဆိုတော့81ကျော်လောက်ရှိမှာတို့အပူချိန်ကအဲ့ဒါလောက်ပူတာဖြစ်ပါတယ်အဲ့ဒါလောက်ပူတဲ့ကန်နရကျဲကျဲတဲ့မှာเนาะခရီးသွားတဲ့အဲ့တေကလေပိုက်ဆံဒေါ်လာတိတ်နဲ့တန်းနဲ့ပြင့်လေဒီလိုမှမဟုတ်ဘူးအိမ်နေပြင့်လေလို့မှမဟုတ်ဘူးစီးပွားရေးရာသူအချင်းချင်းပြင့်လေဒီလိုချင်မှမဟုတ်ဘူးသူလိုနေတာကရေပဲစားတာဖြစ်ပါတယ်မဲအသိန်းတောင်းထောင်တောင်းထက်သူလိုချင်တာရေတခွက်ပြင်ရင်တင့်ပုံမှာကျေးဇူးတင်ပါပါတယ်မာလို့လဲဆိုရင်ကန္နာယခိတဲ့ပါတယ်ချုံနေသူဒီကနေ့တင်နေကျွန်တော်ကျမအတ္တအထဲမှာဖရာတခင်နဲ့ကျွန်တော်ကြမှာလွန်ရတဲ့အချိန်ကဘာနေမှနိုင်လို့မရတဲ့အလွန်တည်ချင်ဖြစ်ပါတယ်လာကြောင်တချစ်ဆိုရဲသူကယေရှုတော်အသက်ဆိုင်ရဲ့ဆာနာတော်ကနေကိုတမင်ငယ်လာနာဝင်းမြေကိုတော်တာစင်တန်တားလည်းနေလာချေမနေမင်းယေရှုရဲ့အသက်ဆိုင်ရဲ့ကိုဆာနာတောင်းတနေတဲ့တမင်ဒီရဲ့လိုပဲနာဝင်းကြီးဟာကိုရဘောလွမ်းနေဆင်းရဲဒုက္ခထရနဲ့ကိုရဘောလွမ်းနေစိပွားရဲ့လုံငန်းနဲ့ဖြစ်စင်းမှုထရနဲ့ကိုရဘောလွမ်းနေမိသားစုအစမပြေတဲ့ထရနဲ့ကိုရဘောလွမ်းနေကြောင့်တဲ့နေနဲ့တွာလာနေနဲ့ဘုရားသခင်လွမ်းနေတင်းနဲ့ကျွန်တော်ကျမကိုဘယ်ချိန်လောက်ဘယ်နှချိန်လောက်ဘုရားသခင်လွမ်းဖို့တင်းဝင်ကြီးချက်မှာဝိညာဉ်ကဘုရားသခင်ကိုအလွမ်းတက်ဖို့ပါပြားတခင်နဲ့တင့်အကြမှာဘလောက်ချစ်กว่าဝဲတဲ့ဥတ္တဒိုင်းကြီးတဲ့မာနဥတ္တဒိုင်းတွေငွေချစ်ဥတ္တဒိုင်းတွေလောကစစ်စရဲ့တမွေမှုဥတ္တဒိုင်းတွေကတို့လွမ်းစိတ်မရှိအောင်ဘလောက်တော့ကာစီထားပါ့မယ်ဆိုအဒီယာအလုံးရဲ့အလုံးမှာဘုရားတခင်ကတင့်ကိုအမြဲတမ်းဂယုဆိုင်တဲ့ဘုရားတခင်ဖြစ်ပါတယ်ရှိခမြောက်တော့ဆရာပိုက်ငယ်တမောကြည့်မယ်ဆိုရင်ကောင်းကင်ကြီးကိုကြည့်တဲ့ခါမှာအစ်မတမ်းမှကြည့်တဲ့ကောင်းကင်ကြီးဖရားရဲ့လက်ရတော်ကြည့်တဲ့ခါမှာကိုကိုကိုပြန်ကြည့်တဲ့အခါနာဒီအဘေတုတ်တုတ်အဘေတုတ်တုတ်သူခေဖရားတခင်ရဲ့အကျင့်ရှုကြွားလာတော်မူတနည်းတဲ့မိတ်ဆက်ကောင်းကင်အကြီးကြီးဆက်ကြော်လာနဲ့ကြိုးရဲကြေးရဲလာနဲ့ကျွန်ုပ်ရဲ့အဖြစ်ကိုနှိုင်းတဲ့ခါတဲ့ကျွန်တော်ကတသိလေးပဲရှိလာတဲ့အနာကိုပြင်ပြားတခင်ကအကျွန်ုပ်ကိုတတိယအောင်မဲ့တဲ့ဘုရားဖြစ်ပါတယ်။တင်တယောက်ထဲလွမ်းတာမဟုတ်ပါဘူး။လူရအများလက်ဆက်ချက်လာမရှိတဲ့နော်တတော်ရတယ်။လူဦးရဲ့ခဏပီလီယာတက်မှာမဘာမဟုတ်တဲ့သင်စီမရှိတဲ့လက်စမီမရှိတဲ့တင်တတိယလက်ကိုလည်းဘုရားတခင်ကတတိယအောင်မဲ့တဲ့ဘုရားဖြစ်ပါတယ်။ဟာလေလုယာ။ဥရောပတိုက်တဲ့တိုက်ချီအများကြီးတက်မှာမမြန်မာနိုင်ငံတသေးလေးမြန်မာနိုင်ငံထင်မှာမတခါရန်ကုန်နဲ့ရန်ကုန်ပဲထင်မှာတခါနော်လေကူးမြုပ်နဲ့လေကူးမြုပ်ကကျွန်တော်နေတဲ့အိမ်ကတဲဝါအိမ်တသေးလေးထင်မှာနေတဲ့ကျွန်ုပ်ကိုပြန်လေဂျန်တဲ့လူတွေနဲ့အတန်းတူတတိယအောင်မဲ့ပြတဲ့ဘုရားသခင်ဖြစ်ပါတယ်နာကိုခလုံးငါထူမယ်ယေရမိခိုင်းတုတ်ဆက်တုံတုံးမှာအချိန်နဲ့ခွင်ထူတဲ့ဘုရားသခင်ဖြစ်ပါတယ်ဒါကြောင့်ဒီကနေ့တင်နဲ့ကျွန်တော်ဂျမနဲ့ဖရာသခင်ဖန်ဆင်းတဲ့အရှင်ဂျာမဆက်နွယ်မှုကငွေလည်းမဟုတ်ဘူးမိသားစုလည်းမဟုတ်ဘူးကုံလည်းမဟုတ်ဘူးမာနလည်းမဟုတ်ဘူးယာထုလည်းမဟုတ်ပါဘူးမိတ်ဆွေအဓိကဖန်ဆင်းတဲ့အရှင်နဲ့ကျွန်တော်ဂျာမဆက်တွေ့ခြင်းကနံဝိညာဉ်ဖြစ်ပါလေလွမ်းစွာခြင်းဖြစ်ပါလေတတိယခြင်းဖြစ်ပါလေအောက်မေ့ခြင်းဖြစ်ပါလေသင်နဲ့ကျွန်တော်ကျမရဲ့အကြမ်းကဘုရားသခင်နဲ့အမြဲတဆယ်တွာလာတော့နှုတ်ရတော့မှတ်တမ်းမရအများကြီးရှိနေမယ်ဆယ်ဒါရရအများကြီးရှိတယ်အိမ်မက်လည်းအများကြီးရှိတယ်လောဆရာလည်းအများကြီးရှိတယ်မယ်ဆယ်
ကျန်တဲ့မှန်ရနဲ့ကုန်သွားပါစေ။အသက်ရကြီးရင်းသွားပါစေ။ကိုယ်သားသမီးတွေကိုပြင်လဲမမမင်းနိုင်တော့အွှေတွေရောက်သွားပါစေ။ဖခင်နဲ့ကျွန်တော်တို့အချမ်းမှာရှောင်းလန်းခဲ့တဲ့ဘဝတွေကရှင်းဆိုင်ခဲ့တဲ့တာလန်းတွေရှင်ရတွေကစိတ်ရိတ်မကုန်နိုင်လောက်အလွန်တွေနဲ့အမတ်တရတွေနဲ့ထင်ကျန်ခဲ့တဲ့အရာပါမစ်ဟာလေလုယာတင်းနဲ့ကျွန်တော်အချမ်းမှာဖယားနဲ့မတတ်နဲ့အများကြီးပဲဘာလို့ကျွန်တော်တို့လောကဆန်ရတယ်လဲပြားတဲ့ကြတဲ့ဖက်တဲ့တင်းကိုလွမ်းနေတာတင်းကိုအရင်တည်းရတဲ့ပြားတင်းကိုအရင်နေချင်တဲ့ပြားတင်းကိုအရင်အလိုရှိတဲ့ပြားသူ့ရင်ခွင်ထဲမှာမိခင်ကနှုတ်ဆက်တဲ့ငယ်ကိုပွင့်ပိုက်ထားတဲ့တဲ့တင်းကိုအမြဲတစေပွင့်ပိုက်ချင်တဲ့ပြားတဲ့ခင်တင်းလွမ်းလာတဲ့လားဆိုတာပဲဒီကနေ့မိခတ်တဲ့အစရအရာအလုံးတက်ဘုရားသခင်ကိုအလွန်ဆုံးပြစေခြင်းလားတပည့်ရဆုံးပြစေခြင်းလားဦးစားပေးဆုံးပြစေခြင်းလားဆုံးဆိုတဲ့စကလုံးကိုဘုရားသွေးပဲထားစေခြင်းလားဟာလေလုယာမိသားစုမချင်းလို့မပြောဘူးအသင်းလို့မချင်းလို့မပြောဘူးဒါပေမဲ့ဘုရားသခင်ကိုအချစ်ဆုံးပြစေခြင်းလားအလုံးဝဒီကနေ့အရာအလုံးမှာဘုရားသခင်ကိုအရှင်းမှာထားပြီးမှအမြဲတစေပြားတခင်မော်ဒီမနှောစိတ်ဝိညာဉ်ထဲမှာလွမ်းတဲ့စိတ်ရှိဖို့လိုအပ်ပါတယ်ဆင်းတမင်းရဲ့တိစ္ဆာတော်မှာအချိန်တိုင်းဆန်းရဲ့ဆန်းပေါ့ပေါ့တတိယတဲ့လွမ်းဆွတဲ့ဆိုရင်ဒီကနေ့ဖန်ဆင်းတဲ့အရှင်ပြားတခင်ရဲ့ဆံမဖြစ်ပေါ်လာတဲ့ဖြစ်တည်လာတဲ့ကျွန်တော်ကျမတို့ဒီပြားတခင်ကိုဘာကြောင့်မလွမ်းတတ်တာလဲတတိမရတာလဲအလိုမရှိတာလဲတိုင်ကူစားမပေးတာလေဘေးရကဘုရားသခင်တဲ့ပေါ်ချင်းနေလို့လေဘေးရကဘုရားသခင်တဲ့ပေါ်ဦးစားပေးစရာရှိနေလို့လေမိတ်ဆွေတချင်းဆိုရင်တော့ဘလို့တချင်းဆိုတဲ့ဆိုရင်တော့ဝါဒနာဆွဲလန်းခြင်းတွေလောကျင်ရာအာသတ်ဖို့ရယ်ကိုရောကိုတိချွန်ချန်တဲ့ပေါ်လာမဲဆိုပြည့်စည်ပြည့်လိုက်ပါကိုရောဟာချစ်နှောက်ရဲ့ရှင်သခင်ရှင်ဘရင်ဖြစ်ဖို့โอ้ลอไอ้จโนบัวเป็ดต้องมาสิฮาเลลูยาจโนบัวมาอะยาๆอ้าลูกคัตเต็นเทพยาธิกินก็นัมเบอร์ติมาชิพยาโอเตนัมเบอร์ติมาทายพยาเลเตนนัมเบอร์ติมาทามาบาเลฮาเลลูยาพยาโอตาอะชิมาอูซาเป้เดจโนจุมาเราพยาธิกินเลจโนเราก็อูซาเป้มาบาဒါကြောင့်အရာအရာအလုံးထက်ပင်မတဲ့အချင်းပြပြခက်ခဲတဲ့အချင်းပြသင်ရဲ့နံဝိညာဉ်ထဲကနေဘုရားသခင်ရှင်မှာလူထောက်ချရအောင်အကြာဒီဘုရားနဲ့ခွင့်နဲ့ရှိပါရခင်ဘုရားတို့ဥစားပေးတဲ့အများရှိဘုရားကဒီဇုံတုံဘက်တစ်ချတ်အဝေးကနေချီမလွမ်းနာမြုံမြင်းစီချီတဲ့လုံးသားမှာအရင်ဖခင်ရနေရာယူစစ်